YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာThank you.
mingla ba shin maha youtube channel ma chu so lai ba de nei sain tin sa pe ni de myama saka kaung saka tin mya ko chi chin ne so yin no akhu be maha youtube channel ko subscribe lut tha lai no manat 6 nai khwe ni nyat ni 9 nai khwe chain nai saka tin mya ko tin sat pe twa ma phit lo ma ti lai bu so ra ma phit ya le ya khaw long bon lan le ko le nei tha bu ma mi ne au no maha youtube channel ko win yauk chi shu de tiao chin si dai ko jesus tin ma le shin ကျောင်းတော့ကြနေအောင်မယ်။ဒါလေးကိုလက်ပြီးပါလေ။ကြာလိုက်တာ။ကျောင်းတော့ကြနေမှာသူ့လိုပါဘူးကွာ။မင်းကြိုက်လဲဆင်းနေဖြစ်ပြီး။ကိုယ်။ဟင်။မဟုတ်ဘူး။မဟုတ်ဘာလို့မလို့လဲ။အခုလည်းတမင်းစားတော့တာပဲဟောက်။ကိုကြီးရလဲ။ကျောင်းမှာလူများကြီးစားနေတယ်။ညီမလေးကစားကျင်တာပေါ့။ဟောရဲ့ငါညီမလေးစိတ်ဆိုးတာအရင်ချစ်ဖို့ကောင်းတာပေါ့။ကိုကြီးအဲ့ဒီမျက်နှာလေးမြင်လို့စားလိုက်တာပါညီမလေ
ော့အားကြောင့်ညီမလေးကလည်းဟောလီယာကိုကြီးကိုကြောက်တော့ကြောက်ပြန်မှာပြောတော့ဟာ哦ဒီခွေးမလေးတော့ကိုကိုယူချစ်တဲ့အကြောင်းပြောဖို့တော့မနဲ့တွေညနေရွေးနေဟာလားเอ๊ะเปลี่ยนลามาด้วยมั้ยดีลุกพี่ด้วยสรเอางาตะชาลุกเสียเลยทีเดียวงาตั้วไล่มากว่ะเมมเมติ๊อกลุกดิอายิลุกเนี่ยกว่ะเมมมาปะทันท้าเสียเนี่ยชีเรียอ่ะเมยอ่ะแหละกว่ะงากูลุกลุกเนี่ยสรงาตั้วหมูเลยน้องนิดดิจายงาญีมาเลยตะกุตูจ้องแต่เรามาไอ้กาจายกุญแจซี้เนี่ยติเนที่ปูมาล่ะมาไอ้ตัวงาจูพี่รอลุกดิอายิลุกสุดาหุบบาบีติติเนี่ยเมมพี่รองาอ่มางาอ่มาเนาะชีเอลุกดิอารมณ์เมนเดียวแทบไปอกลุกเลยดิกว่ะเนาะหุบพี่ล่ะลุกมาลุกมาทําไมอ่ะငါကဘာလူသားတွေအလုပ်ကိုလုပ်နိုင်ပါစေလို့တကူကြီးဖျားရဲမှာဆူတောင်းထားပြီးသားဒီမှာရမင်းနဲ့ပြောတာနောက်ကြရင်ငါသွားရမှာကွာဟုတ်ပြီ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 Thank you.
ချင်းလို့ပြင်လာတယ်။ရှောင်းကိုမြင်မောင်းမှာလို့ချမရှက်။စင်ရှက်မယ်ဆိုတော့ကိုသိပါတယ်။ကိုကလေစင်ကိုဘယ်လောက်ထိချစ်တယ်ဆိုတဲ့အကြောင်းအခြားလူတွေသိတော့တက်တည်ပြတဲ့အနေနဲ့ပြေးရပါ။ဟုတ်စင်ကြည့်သွားပါလို့။ဟာရှင်ပြောလို့ကဲနေပါလား။ဟိုကဲတာမဟုတ်ပါဘူးတစင်။ဟိုကိုဟာလေတစင်နဲ့တသက်လုံးပေါင်းဖို့အတွက်ကိုစူးစမ်းတာ။ဒီပေါ်ပါပဲ။ပေါင်းဝင်ကြရတော့ဘယ်လိုလုပ်ရမလဲမသိတော့ပါ။ဒီလိုလုပ်။ရှင်းစာကိုကျမယူသွားရင်ကျမနောက်ဆက်မလိုက်နဲ့။ဆက်လိုက်ယူရတော့သိတယ်။ကျမအကြောင်းကောင်းသိစေရမယ်။ Okay လေ။ဒါဆိုရင်ကိုဆက်မလိုက်တော့ဘူး။ဒါပေမဲ့ကိုမျက်စိရောက်ကတစင်ပျောက်သွားတဲ့အထိတော့ကြည့်နေပြရစေနော်။အာရှင်းတော့ကျောင်းရပြေးရကိုတာဝါကိုကြီးနဲ့ညီမလေးစားစီကျင်လို့လာပို့ပါလားကိုကြီးကပြမနဲ့ဆိုကိုကြီးတက်ချန်လာတယ်ဒါနညီမလေးရဲ့အဲ့ဒါမျိုးစားလိုက်တာမဟုတ်ဘူးကိုကြီးတို့ကလေဟောဒီငပိတို့စရာရှိရင်စားလို့ရမ်းကောင်းတာညီမလေးကဲညီမလေးပဲစားနော်ကိုကြီးကလည်းကိုကြီးကညီမလေးတို့ကကျောင်းစိတ်တမကောင်ဆက်ဆက်ရပြမနာဆိုကိုကြီးပဲပို့ပြမနာကိုကြီးပဲစားနော်ကဲညီမလေးကိုကြီးပြောတော့တေချာနာတော့ကိုကြီးလုံးသမ ्या အရာအားလုံးပြင်မနဲ့လို့ညီမလေးစိတ်ထဲမှာထင်တယ်ဆိုရင်ဒီနေ့ဆောင်မှုပဲလေညီမလေးအောင်အဖြစ်ဒါဆိုလို့ရှိရင်ကိုကြီးပြင်ပန်းတဲ့အရာတွေအားလုံးကလေကိုကြီးမောပြီးသွားပြီနော်ဒါတွေမလို့ရော့စိတ်ချပါကိုကြီးရယ်ဆယ်လမ်းကိုလေဒီနေ့အောင်အောင်ပြန်မယ်ဒါပေမဲ့ဒီချက်သားလေးကိုပဲကိုကြီးစားလိုက်နော်ဟုတ်ညီမလေးကလေစားအောင်စားရမယ်နော်စားဦးလားစားရင်ညီမရဲ့ထမင်းစားတော့အေးပါညီမလေးရယ်ဒါဆိုကိုကြီးစားလိုက်မယ်နော်ညီမလေးကနည်းနည်းပြန်စားအေးရောတစင်းတော့လာဆိုရဲ့အချိန်တစ်ခုကကိုယ့်အတွက်တီးကြတဲ့အဖြစ်တစ်ခုတော့ရှိသင့်ပြီလို့ထင်တာ။ကျမပြောရအောင်နားထောင်လိုက်ပြီ။ကျမအတွက်ကစဉ်းစားမှုရဲ့ရည်ကြီးနေလို့ကိုနားလေပါလေ။တစင်းပြောလာမဲ့ချစ်ချင်းမုံငင်းဆိုတာထက်ကိုကတီးကြပြတ်သားတဲ့အဖြစ်တစ်ခုကိုလိုချင်လို့ကျမကကိုရဲ့ကျမဘယ်လိုပြောမှန်းလားမသိတော့ဘူးသဘာဝတရားကိုလွန်ဆန်လို့မရဘူးဆိုတော့ကိုကြီးနားလဲပါစားဆုံးအားလုံးလည်းမြင်ပါတယ်။ဟောဒီကညီလေးနေနဲ့အကိုရဲ့ညီမလေးပေါ်မှာတန်ဟုံးစင်တကယ်ရှိတယ်ဆိုရင်တော့အချိန်ကာလတစ်ခုကိုဆောင်းဆိုင်စီခြင်း။ကိုကြီးပါဟုဆိုလိုလဲဆိုတော့ဟောဒီကငါညီနားလည်းမထင်ပါနဲ့။ဟုတ်ကဲ့ပါကိုကြီးကျွန်တော်နားလည်းပါ။အဲဆိုရင်လေကိုလိုတော့ဝင်ပြီ။ဟုတ်ကဲ့ပါ
ုရဲ့ကိုကြီးကိုကြီးကတိပေးထားတီးပြီနော်တီးတာပေါ့ညီမလေးရဲ့ဒီနေ့ကစားပြီးတော့ကိုကြီးကလည်းဂုံယူလို့ရပြီဗျာဘာဖြစ်လို့လဲကိုကြီးဘာဖြစ်မှာလဲညီမလေးညီမလေးက10တန်းအောင်နေ10တန်းအောင်တော့သင်းရပညာတက်ကြီးအဲ့တော့သင်းရကိုကလည်းဂုံယူလို့ရပြီဗောညီမလေးရဲ့ဒါညာရွာထဲမှာလည်း10တန်းနေအများကြီးပဲအောင်လို့ဆိုဘယ်တူမလဲညီမလေးရဲ့သူများရဲ့အကျိုးရှင်ကိုပတ်စံပုံပေးပြီးတော့အောင်လာခဲ့တာဟောဒီကငါညီမလေးကကိုအစွမ်းကိုစားနေကိုကကိုစူးစားပြီးအောင်လာတာလေအဲ့အထိုက်ထားလိုက်တော့အခုညီမလေးက10တန်းအောင်ပြီဆိုတော့ပညာတက်ကြီးဖြစ်ဖို့အတွက်စဉ်းစားတာကိုကြီးကညီမလေးရဲ့လိုအပ်တယ်မှန်မြောက်ကိုကြီးကပံ့ပိုးပေးဖို့ကိုကြိုးစားမှာဟုတ်ပြီလားအခုလောလောဆယ်ညီမလေးပါစားခြင်းလေပါလို့ခြင်းလေပြောကိုမျိုးတက်ပြီးဝယ်ပေးမယ်ညီမလေးကဘာမှမလိုပါဘူးကိုကြီးရဲ့ကိုကြီးကညီမလေးကိုအများနဲ့ပဲဦးစားပေးကိုကြီးလည်းဝယ်ပါအောင်ညီမလေးကလေဟောရီကကိုကြီးညီမလေးကိုချစ်နေရင်တင်းနေဟောမလေးစကားတက်လိုက်တဲ့ငါညီမလေးကွာဟောညီမလေးညီမလေး10တန်းကိုကြီးတပြောင်းလုံးလိုက်ကြွားလိုက်မှာဟိုတာဝါလည်းတော့ပြောလိုက်မှာဒီလားကျိုးညီမလေး10တန်းအောင်ခင်ဗျာကျိုးညီမလေး10တန်းအောင်လို့ရောအလောက်ကြီးပြောနေကြမလို့ပါဘူးကွာမင်းညီမလေးအတွက်ပဲငါထုတ်ပြလိုက်ပါမယ်ဟုတ်ကဲ့ပါဘူးရကျွန်တော်ငွေလိုတိုင်းကိုကြီးစီမှာပြောနေရတော့ကျွန်တော်အားနာလို့ပါအားနာစရာမလိုပါဘူးကွာမင်းညီမလေးကိုမင်းဘလောက်ကြီးချစ်တယ်ဆိုတာဒီဘာလို့လဲသိနေရပဲအခုကိစ္စကလည်းမင်းညီမလေးပညာရေးအတွက်ထုတ်တာပဲငါထုတ်ပြလိုက်ပါတူတူရင်ပြီးမှပြန်ဆက်ပါကွာဟုတ်ကဲ့ပါဘူးရကျေးဇူးအရင်တင်ပါအခုရဲ့ကျေးဇူးတွေအရင်များလုံးလို့ကျွန်တော်တို့မောင်မောင်တွေကဘလို့ဆက်လို့ဆက်မှာတော့မသိတော့ပါဘူးရကျေးဇူးတင်စရာမလိုပါဘူးကွာမင်းနဲ့ငါနဲ့ဆိုတော့အလုပ်တူလုပ်တဲ့ရှင်ခိုင်းပြီးကိုင်းကျွေးမှုတွေပါပဲမင်းညီမလေးပညာရေးအတွက်တော့လို့လဲထုတ်ပြတာအခုမင်းလိုရဲ့ပတ်စံကိုလည်းမင်းမြန်တခါယူသွားလိုက်ဟုတ်ကဲ့ပါကိုရဒါဆိုကျွန်တော်လုပ်ဆရာလေးလေးလောက်လိုက်မှာနော်အေးမလေးကိုရောက်တဲ့ခါကျရင်ကျမရေကွေးဆိုင်တော့စားလဲပုံမှန်ချက်နော်ကိုကြီးကိုတတိရတဲ့ခါကျရင်ခန်းခါးဖုံးစံနော်ကိုကြီးကလည်းဒီစကားလေးပဲအထက်ကတက်ကပြောတာညီမလေးကဘရိုးသွားမှာလေညီမလေးမသွားချင်တော့ပြီးတော့လည်းညီမလေးကိုကြီးနဲ့တော့ခွဲနိုင်ဘူးဘယ်ဟုတ်ပါမလဲညီမလေးရဲ့ကိုကြီးကဘာမှမဖြစ်ဘူးခေါရီကငါညီမလေးကိုစိတ်ပူလို့ပြောတာနော်ပညာရဲ့ရေးကြည့်တယ်ညီမလေးနော်တော့ညွှန်နော်ညီမလေးကားလာနေပြီညီမလေးကကိုတို့သွားကြအောင်နော်အဲ့ဆိုနေကောင်းနေတော့ကိုင်းနော်နော်လေးပါညီမလေးအစ်ချကွေပါမယ်လာလာညီမလေး
ya ni malu juga. Cawan sih dia makan. Sana jadi. Kui biar pun mana. Kui biar sana. Kau ni malu. Kui biar lau tu jangan ramu. Kui lau tu mian ya. Alam pun mana lau ni malu sih dia makan. Tiada so. Tiada sama gua ni. Ni malu awam pi. Tak solusi. Kui pun mana ni jadi. Alam malu. Kui mau pi tuai no. Tadi malu yo. Sih cakap kui ye. Selain ni tiada awam awam dia ni. Tapi mac. Di cakap tali gua kui salah no. Oh, ni mana ni? Sao sao mana? Sao lah. Tapi ni mai utamam sao. Ibu ni mana ni? Asal kui salah mana? Tapi ni mana ni? Nenek biasa yo. Kau ni apa jauh bahaya tu ni? Bahaya mana? Kau ngaji mana jauh mu? Ngaji mana kau mana ya? Siapa bilang bahaya mana lalu ni? Mana? Ah ni dah bahaya tu ni, hobi lah. Aku leh terus yang jauh bela lah be. Hah? Terus yang jauh belu? Ngaji mana bahaya lalu? Bahaya lalu beli? Mama macam apa? Bu, mata terus yang kau isi fungsi deh, sura jauh fungsi nan jauh mian dan beli kain lalu yang lah beli lah. Iba, jadi dia mana? Aku belum yang awal beli dia tu, ni orang ni jangan mahu tu. มาเลยใส่เทียมมาไปสักการ์ดเดียวมั้ยใส่เทียมบ้าไปนิ่มล่ะถ้ากูชิดดูดีกว่าเอาไปเอาไปอาจจะมันจะน้องไหมเนาะเอาไป Sakit ni mami awak dah ini, jangan mudah mula. Uli bapa awak mula. Macam mana mesti doh? Kita memang bagus ni, boleh di lah. Oh, pak, buat apa? Eh, pula soye. Ini masa awak tu, tangan lagi balik tu nak buat apa? Okay. ตัวอะไรตัวอะไรบ่ต้องมีเย่ผมอภิญญาเลยต้องมีอยู่ผมทำไมทราบว่าสูบซ่องนี่ละต้องมีอ่ะอ๋อตาเว่ต้องมีเนี่ยเชิงจีบุ้มมีวะอภิษานี่ละต้องมีเนี่ยว่าเป็นไรไหมลิเอ้ยวุ้ยต้องมีอยู่คุณลูกข้าจะจัดตัวทารุณสุดต้องเว้นใจอ่ะเจ้าต้องให้ที่ไหนคุณเจนเนี่ยสมมาทำต้องมาจับผมเจ้าต้องรีบอย่างนี้ที่มากูอ่ะจีเชิงจะมาลูกตาพ่อจ่าเลยมาพ่อมาเว้นบ้านนี่จะมลุงเนาะ เว้นไปยาวเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกกับพ่อมาตุยโดดตาเสด็จดำหกเราจะมาเอาเลยใช่ไหมจะมาลูกก
မောင်ကြီးဟိုမင်းမတခါစပင်းစားတော့မလားကွာဟုတ်စားတော့ဦးကျွန်တော်နောက်ကျနေတာကျွန်တော်ပါအေပဲလာရအောင်ဟိုခနဲ့ကောင်တနေ့တည်းတည်းနဲ့ဘူးကလာလို့တော့အစည်းအဝေးကိုလာချင်လို့လာတာမဟုတ်ဘူးကိုလေးတူမကိုငင်းငင်းဟိုဘဲနေတယ်ဆိုတော့မသွားလို့ဦးမှာတော့ဟိုတရုတ်ပြည်ကနေကျွန်တော်ဒီဟိုရင်းနေတယ်လေဟိုရင်းနေဒီရောဒါလည်းရည်ရွယ်ချက်ကမိမယူဘူးလားဘယ်ပန်ဖို့လားဟာခွင်လဲဖန်မယ်မိမလည်းယူမယ်ကွာငါဘက်ကတော့ပတ်သက်ကြိုက်ရသေးကြရဲ့ဟာအူမိုးကြီးဒီမှာရွာသားတွေစီကရွာကိုချက်စီးထုတ်ခတ်မယ်ဆိုပြီးတော့အလူခံထားတဲ့ငွေတွေအများကြီးရှိတယ်။အေးကြည်လူပြောပုံရဆိုတော့ကားကြီးစားပေးကြတယ်ရောက်။တာတီးလို့ခေါ်မယ်စားအတီးလို့ဆိုခေါ်လို့ရှင်တော့ဗျာ။ညီမလေးရေညီမလေးတော့ရတယ်လေကိုကြီးကညီမလေးကိုလွမ်းနေတာညီမလေးရေ။တူပါတယ်ကိုကြီးရေညီမလေးလည်းလွမ်းတာပေါ့။အေးပါညီမလေးရေအကိုကြီးအချိန်ပေးပြီးလွမ်းနေတယ်နော်။စာတွေကိုလည်းလိုက်နိုင်အောင်ကြိုးစားကြလာ။ကိုတခြားလိုအပ်တာရှိရင်လည်းအကိုကြီးပြောနော်ညီမလေးနော်။ညီမလေးတက်ဘာမှမလိုပါဘူးကိုကြီးရဲ့။ညီမလေးចောင်းဆိုင်လည်းလိုက်နိုင်ပါလေ။ဒါပေမဲ့လေခုချိန်မှာဖြစ်စဉ်တော့တစ်ခုပဲရှိတယ်။အာဘာလဲဆိုတော့ဟိုးငငယ်လေးလိုရလို့ကိုကြီးရဲ့ပေါင်မှာခေါင်းလေးနင်းနေအိတ်ချင်တာ။ညီမလေးရလေကွာကိုဖြစ်ချင်တာတွေဖြစ်ဖို့အတွက်အရင်ဆုံးရင်အခက်ခဲတွေကိုရင်ဆိုင်ရမှာပေါ့ညီမလေးရဲ့။နောက်တော့ဖြစ်မှာပေါ့ညီမလေးနော်ညီမလေးနော်။ဟုတ်ကဲ့ပါကိုကြီးဆိုဒါပဲနော်ကိုကြီးညီမလေးကြောင်းပြန်တက်ပါဦးအေးပါညီမလေးအေးပါတက်တာညီမလေးနော်တက်တာတော်လေးလေးဘာဖြစ်တော့တော်လေးရပေါ့ဒီမှာလဲကိုမင်းနာလာမကင်ဒုက္ခရောက်တော့မှာကျေးဇူးတင်လိုက်တာကိုမင်းကျေးဇူးတင်တယ်ပေါ့တော်သေးရပေါ့ကိုမင်းကန်တီပြေတော့ဖေးဖြစ်လေတွေးတော့မတွေးဘူးအဖေသမီးထင်တာလေသမီးကိုလောက်ကြံနေလို့ရအဖေစီကပတ်စံလိုချင်လို့သမီးကိုတစားခံလောက်တာလားမသိနော်သမီးပြောတာလည်းဖြစ်နေတာပဲဘာဖြစ်သမီးရဟိုသမီးကိုဝင်ကူသွားတဲ့ဟိုမောင်မင်းကတော့ကျေးဇူးတရားမှာမှန်ပဲတပည့်ဟုတ်တယ်ဖေရဲ့ကိုမင်းနာဝင်မကဲဆိုသမီးဘွားတော့မတွေးဝင်စရာပဲဟုတ်လေဟိုဟိုလောက်ကြံသွားရည်လို့ဦးလေးတည်ပါဘယ်သူပဲွာဆိုတာသိဖို့တဲ့မတ်သမီးလေးအန်ရယ်ကင်းဘွားအရေးကြီးတာလေအဲ့တော့တက်ဆိုင်ရအောင်အကြောင်းရားထားမှာဖြစ်မှာဟုတ်လေအဲ့ဆိုဘာလို့မှာလဲဘာလို့ရမှာလဲမျိုးကရဲစခန်းအောင်သွားပြီးတော့အခုဖြစ်စီအောင်အကြောင်းကြားမှာပေါ့ဟုတ်ကွာ
မင်းတို့ကောင်တွေကိုခိုင်းလိုက်လို့ရှိရင်ဘာတကူမှစိတ်ချရတဲ့ဆိုတာမရှိဘူးဘယ်တော့မှရောအတုံးကြတာရှိခဲ့ဟမ်အခုလည်းကောင်မလေးရဲ့ကျွန်တော်လက်ထဲလို့ရအောင်ကိုကောင်မင်းမဲဆိုတဲ့ကောင်ဝင်ရှုပ်လို့အခုလို့ဟုတ်တယ်ဆရာဒီကောင်ကဝင်မရှုပ်ဘူးဆိုရင်တာသမားစင်တွေဆွဲထားတယ်အားလုံးအမကွက်တီတွေပဲဗျတော်သမ်းပါကွာပြမင်းတို့ကအများဘိုးကတယောက်ပဲအဲ့ဒါတော့မင်းတို့ကောင်မလေးကိုပေါအောင်မင်းတို့ခေါ်နိုင်ဘူးလားကျွန်တော်တို့လည်းရအောင်ဆွဲတာပဲဆရာရဲ့မင်းမင်းဆိုတဲ့ကောင်ရဲ့လက်စားလက်နာလည်းသိတော့မဟုတ်ဘူးဆရာရဲ့တော်တော်ဟရမင်းတို့ပါဇက်ပေါက်တွေပြေးလိုက်သူများကိုချီမုံငန်းဖွင့်တယ်ကိုအတုံးမကြတာဝေခန္ဓာနဲ့အတူတူပဲကွာဟရမင်းတို့တခုမှတ်တာအခုဒီရပိုင်းအတော်တွင်ကိုမာနဲ့အဆက်တယ်မင်းတို့တောက်စားပြီးပြန်တော့ငါပဲမင်းတို့ကောင်တွေကိုအဆက်တယ်ဟုတ်ကဲ့ပါရှင်။ညဒီလေးပါလေရောရောပတက်တော့ပါကိုရညီဒီမှာပဲထိုင်တော့မယ်ကဲဆိုသားမောင်ဒီနေ့အကိုကြီးအလုံနာမယ်မန်ဒီလို့ညီအကိုကြီးရှိပဲတက်တက်လာခဲ့တာဘာဖြစ်တာမှရှိဘူးထူထူတော့မဟုတ်ပါဘူးကွာဒါပေမဲ့ဘယ်ကနေမေးလို့မေးရမှန်းတော့မသိတော့ပါဘူးကွာမင်းညီမလေးနဲ့ပတ်သက်ပြီးတခုသိကျင်နေရဆိုတော့ငါနားလဲပါကဲပြောပုံဝင်လင်းလင်းလာပြောဟုတ်ဒဇင်နဲ့ကိုကြီးအဆက်တွေရလာရင်ဒဇင်ကိုရှိဖုံးလေးပါလေးဆက်သေးလားနေရောကောင်းရလားကိုကြီးဟိုဒဇင်ဘယ်တော့ပြန်လာမယ်လို့ပြောလိုက်ဩမင်းကလည်းမေးတဲ့မေးခွန်းတွေများတော့ငါဘယ်အဖေအမေတော့မသိတော့အေးကွာငါညီမလေးပြောတာတော့သူရှိလာလောက်ဆိုရင်တော့ပြန်လာမယ်လို့ပြောတာဗျာဟိုဒဇင်ရှိလာလောက်ပြန်လာမယ်ဟာဘဝန်တာလိုက်တာကိုကြီးအဲ့ဒါဆိုကျွန်တော်ပြန်တော့မယ်နော်ကိုကြီးကိုမင်းနဲ့ဟိမန်ကိစ္စကိုဖေဖေကဘာပြောဆိုတာကိုမင်းမသိချင်ဘူးလားဟုတ်ဟိမန်ဘယ်ဘာပြောလဲဖေဖေကကိုမင်းနဲ့ဟိမန်ကိုဒီဝါကျုပ်ပြီးတတ်ထပ်ပေးဖို့စီစဉ်နေပြီလေဟောအဲ့လိုပြောတာကိုမင်းဝမ်းမတောင်းလားကိုမင်းကဝမ်းနာရမယ့်ကိစ္စကိုဘာလို့တက်ပြနေချာလဲပါလေကိုမင်းဟိမန်ကိုလက်မထက်ချင်လို့လားဟုတ်အဲ့လိုသဘောမျိုးမဟုတ်ပါဘူးဟိမန်ကိုရုံးရောက်တော့မစိုးလုံးလိုက်ဘာလို့စိုးရမှာလဲကိုမင်းကဘာတွေတွေ့ဝင်နေရလဲတွေ့ရမှာမဟုတ်ပါဘူးကိုရုံးမှာညီမလေးရဲ့ရှိရှိတယ်လေကိုညီမရှိရေစဉ်းစားရဆိုဟိမန်တို့ရှိရေရောအစဉ်းစားတော့လားဟုတ်ကိုမင်းနဲ့ဟိမန်နဲ့ရှေ့ကိုစဉ်းစားမယ်ဆိုလို့ရှိရင်ဟိုညီမလေးရဲ့ရှေ့အားလုံးပြည့်ပြည့်စုံတော့မှစဉ်းစားစီချင်တာပါအဲ့ဒါကိုပြောချင်လို့ပါကျမတဘောပေါက်ပါပြီရှင်ရှင်မလွယ်ပဲရမဦးစားမပေးချင်တဲ့လူပဲရှင်တော်တော်တဲမလေးရှင်တော်ရဆတဲ့လူပဲอ
ောင်းကြီးဒီစင်းရဆိုရင်မင်းနေထူးရှိရမရစရာကြံနေတယ်နော်ကြောင့်ဟုတ်တယ်ဦးလေဟိုလက်ကျန်စင်းတွေကိုကျွန်တော်တောင်းပြတာနဲ့နေထူးစီရရမယ်ကျွန်တော်စင်းတွေပါကျွန်တော်တခိုင်းယူလိုက်ဟောအေးဟဲ့တမီးတမီးဘာလို့ငိုနေတာလဲဟာဖေမထိတ်တာမလားခက်လိုက်တာတမီးဟာတမီးဘာလို့ငိုတာလဲဖေပြောသားမအောင်ဘေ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 ကိုမင်းနဲ့တမီးလက်ထပ်ဖို့စီစစ်တဲ့ကိစ္စလေးကိုမင်းကတမီးကိုမယူနိုင်ဘူးတဲ့ဟာဒီကောင်ကတမီးကိုမယူနိုင်ဘူးပြောလိုက်တယ်ဟုတ်လားတနာလုံးလမ်းတည်ပေးတာ哦ချိန်တဲ့ဘက်ကမတိုက်ချင်တဲ့ကောင်တို့တမီးတမီးကဘူမလီစားမှလည်းတမီးကတမီးမကိုစားမှလည်းဟုတ်တယ်ဦးလေအနူလမ်းနဲ့ဆွေကမထိုက်တန်လို့ဒီကောင်နဲ့လည်းဦးလေးတို့အတန်းဝဲမလို့မထိုက်တန်ပါဘူးဦးလေးဟာအေးမေนี่ก้องมุตะไปผิดล่ะนี่ตะมันไหนซะมาเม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 งัดตะมี้อยู่ไม่อยู่ไหนอูหลูบอกแก่ก่อนตะติมีแน่งาเนี่ยต้วยจาไปโกเสียดิเนี่ยมีดิไอ้แย่ดิอ่ะส่งรู้ป่ะเสียโรงงานทุกออกเงินท่าเนี่ยพอเลยเนาะเสียเม็ดเราจี้อ่ะปิ้วๆเลยอ่ะเนาะปิ้วๆเลยกาวายินดิจินแน่จินแน่นี่ล่ะเสียๆเสียยินเนี่ยปิ้วนี่ล่ะดิจินแน่เนี่ยจนเราอารมณ์ดีอ่ะบอกป่ะล่ะบอกป่ะมั้ยหาไม่รู้บอกป่ะဝင်တာကြာကိုဟမ်ငါငါအတွက်အခွင့်အရေးပဲကွာအဲ့ဒီအခွင့်အရေးကိုငါဘယ်လိုအသုံးချရမလဲဆိုတော့မင်းတို့ကဘယ်စီငါအကြံဉာဏ်တောင်းနေနေတာไอ้กูก้าวไอ้เด็ดจังวะจะชักโค้ดน่ะชักเปลี่ยนเท่าไหร่ตองตองตองเหรလေဘယ်သွားမလို့လဲဗျအတိတယောက်နဲ့လောကစားတစ်ခုချိန်လာလို့အဲ့သွားမလို့လေဒါနဲ့မင်းကဘယ်သွားမလို့ဟိုကျွန်တော်ဦးလေးစီပဲလာတာဦးလေးကဟင်ဟိုဘာကိစ္စရှိလို့လဲကွာအော်စပါးတိုက်ရှင်လို့အဲ့ဒါဦးလေးစီကထွက်လာကြီးလေးငှားကျင်လို့ရမလားမရမလားသိကျင်လို့ပါထွက်လာကြီးอ่ะအေးကွာဦးလေးလည်းအလုံးရှုံနေတယ်ဆိုတော့မင်းအိမ်ကိုသွားလိုက်အိမ်မှာအောင်ရင်ရှိတယ်အောင်ရင်ကိုပြောပြတာမင်းယူသွားလိုက်ကွာပတ်စံကိစ္စတော့ဦးလေးကြည့်လို့ပြီဟုတ်ဟုတ်အဲ့ဒါကျွန်တော်သွားလိုက်မှာတော့ဦးလေးThank you.
现在把他打脸，控制住啊！先把老太拖到了表脸了，先拖到了表脸了，先把刀拿来了，妈过来嘛了。哦，没摘得了。D A 呢嘛，没那个呢，没有这事的，没有我了，没多么么家伙。什么幺娃呢？老表呢？喏。没有么家的嘛，我也没有撇多嘛。哎罗，你们，没年年龄，年年干什么？喏，站。什么幺娃呢？喏，怎么没幺娃呢？喏。我没有吃不着啥啊，那怎么行嘛？什么幺娃呢？喏。刘华是不断了的，你厉害！哎妈呀，喏！王爷，王爷，别打老师，别打我！王爷。哎，没，黑猫带来的。我把那树给撸下来了。黑猫哥，你可以上我的独孤门什么用呢？我们还有大比吧？我那条他那不懂，我们没用了。黑猫哥，那不就我们表王吗？那个地方，弟弟家乡马来嘛，你不是个表哥了是？我把这我当奴才吧，你老板那个，那不是我们表王？怎么了？
ไปมาดิตัดไปมาท้าวเลยหวยมาว่ะไปทําอะไรซะเฮ้ยไปทําอะไรดีกว่าอุ๊ยบาไปละอะไรเปียกูจะเอาบาเลอะเลยไม่บากูมันไม่ตีอย่างสอนเนี่ยอะไรกว่าเมนน่ะจะไปเลยโหเลยไม่เจ็บไปเลยชิชิอย่างสอนพี่รออะกูไม่อยู่ไหนอยู่รอเปียวโหลไปจะไปตัวกูจะตีตัวพี่กว่าอะไปแกเอาเปียให้มันตีไปโหล่ะโหดิไปจะไปตีตัวพี่ลุกลงมาเอ อุลี่อ่ะพี่มันตีได้สู้แล้วเลยอุลี่เปียงมาจนเราตีอ่ะล่ะบาเปียจนเราพามันไม่ตีบ่อุลี่อ่ะเฮ้ยนี่กูมาตีอ่ะมาจ่าวพี่รอบาดิกินเอาได้ชอบเปียวเนี่ยอะไรกว่าเอ๊ะนั่นจะมีตีอ่ะซะโลไม่เอาให้อาชิบะทาวไม่เอาอ่ะตัดเลยไม่เป็นกว่าเอาดิเอาไปเลยอ่ะเดี๋ยวกูเอาไปเลยเดี๋ยวมันตายเลยกว่าแล้วจะมีนี่มันจะเอาอ่ะตัดมาอ่ะใส่ถุงเข้าไปเลยอ่ะมาเลยมันน่ะสว่าเดี๋ยวอุลี่อ่ะส่งเพชรมาเลยเ
င်လာพ่อบอกว่าฉันฉันจะมาลอยเบยจะมาอุตส่าห์มาเบยจริงเลยฉันจะรอเต็มใจฉันจะรอยัดซาเต็มใจThank you.
ไอ้ตัวนี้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 ไอ้ต
ไปแล้วเนี่ยจ้องดูอีเวลาเลยอ่ะโหพะแม่ก็ตะนี้ตะนั้นบลูก็ลาหลุบโตอสีเว้ยโหลาเจ้าลาทําหมดกูเนี่ยตัวมาโหเมียนๆโหเบี้ยนี่จ้ะดิโหเจี้ยนี่ด้วยนี่โหเจี้ยนี่ดีกว่าโหลาได้ยีเว้ยแจกอ่ะไม่มาอยู่กูล่ะกูเนี่ยผ่านไปไม่มาได้อยู่เหมือนวะงาบักก็รอปะแต่ใจอ่ะเตชาเลยอ่ะ ပြန်လာမယ်ဆိုကိုကြီးကြိုးပြောမှာပေါ့တမင်ငါတက်ကိုကြီးဟောင်းတာလို့ညီမလေးကကြိုးမပြောတာခုလည်းအဲ့ရောက်ဘွားကြီးကိုကြီးမရှိလို့ကိုကြီးရှိရနေအောင်ရဲဝင်လိုက်ပို့ထိုင်အော်ကျေးဇူးပဲညီလေးဒါနဲ့ကိုကြီးကိုကြီးဦးစောသိန်းကတက်တနာဖြစ်သေးတယ်ဘာဖြစ်လို့လဲဟောအဲ့ဒီကိစ္စကိုကိုကြီးနောက်အေးစီပေးပါညီမလေးနော်ဟိုဒါဆိုရင်လည်းကိုကြီးညီလေးအိမ်မှာကိစ္စလေးရှိသေးလို့ပြန်လိုက်ပါအ
ဟုတ်တယ်ညီမလေးဒါပေမဲ့ဘယ်တက်နိုင်မယ်ညီမလေးကသူဒီလိုလုပ်လိမ့်မယ်လို့ကိုယ်တခါမှထင်မလာခဲ့ဘူးအခုလိုသူတည်သွားတာအခုကြီးကြောက်လို့တီတော်လုံးကကိုယ်ယူထင်နေကြတယ်ညီမလေးကဟောကိုယ်ရလေကိုယ်မှမဟုတ်တာတရားကိုမျက်စောက်ပါလေကိုယ်ယူဒါပေမဲ့ဘာကြောင့်ဒီလိုဖြစ်ရလဲဆိုတာအမှန်တရားတော့ရှိမယ်ညီမလေးအဲ့ဒီအမှန်တရားကိုကိုယ်ဖော်ထုတ်ပါဒါမှလည်းကို့ပေါ်မှာအထင်မြင်လွဲ
ညီမညီမမင်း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 နဲ့ငါတင်းတော့တွေ့ကြပြီကွာမင်းကငါသမီးလေးကိုမယူနိုင်ဘူးပြောလိုက်လို့ငါသမီးလေးလူပုံလဲမှာရှက်ရပြီသူ့ကိုသူဆုံးစီရဲသွားတာမင်းလားကြည်ကြည်ပြူပြူနဲ့လက်ခံလိုက်မယ်ဆိုရင်အခုလို့အပြစ်ဆိုးမှုနဲ့ကြော်ရမှာမဟုတ်မင်းကငါသမီးလေးနဲ့ကပြီးကိုကိုခဲ့ရတာဟေးငါသမီးလေးပြီးသွားတယ်လို့မင်းကလည်းငါအရှင်းမထားနိုင်ဘူးအဲ့ဒါတော့မင်းပြန်မယ်လမ်းမင်းကငါပြန်ရှင်းမှုငါလဆောက်နေတာမင်းသိဘူးလားပြန်လာတော့မင်းမင်းကတော့ဘကတောင်းတောင်းဝင်ကြတာမှတစ်ဖက်ကန်းတော့တုံးနေဆရာသမားကိစ္စအေးအေးလေးတော့ပြီးပါဘူးအနေနဲ့ဒီရှိဘူးတော့တော့ဆရာဒီရှိရဘယ်ကမလဲငါဘက်ကသေးသေးချာချာကွက်ချတာပြီးသားဆရာသမားဆရာသမားကွက်ချတာတဲ့ဟာကြီးကိုကျွန်တော်တို့လည်းပြောပြအောင်လေပြောပြရမှာဘောကွာဒီနေ့မှာမင်းမင်းဟာဟေမန့်ကိုလက်မထပ်နိုင်ဘူးလို့ပြောလိုက်တော့ဟေမန့်ငုံပြီးတော့ပြန်သွားတယ်အဲ့အဲ့ဒါလေမင်းတို့ကငါပြောပြတာကြီးလားဟေမန့်တင်တဲ့ကိစ္စကိုငါမင်းမင်းဘက်ကငါ
ป้าผมมาเฮมาตัดไล่เด้อสุดอู้ซ่อได้ดีอู้กว่าเฮ้อากูสิดีกว่าปุ๊ดิงาไม่รู้ขะไปไปทามิดาเฮ้งาตะบี้เสียละตะโลนี่เอาละอาชิเอาทาอูกว่าชิไม่ทาอูกูเลยมาเนาะกูเลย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 ฮะชะลอพี่พี่พี่อะไรพี่อะไรไม่ไม่ต้องเลยไม่ต้องเลยฮะนี่เรามาตัดหน้าหมูกว่าเดี๋ยวเดี๋ยวไม่ต้องไปเลยไม่เล่นอะไรมาท้ายชีเลยมั้งวะเดี๋ยวมึงหากูนี่ล่ะบอกว่าเดี๋ยวแม่งก็รอบ้านเรามาเปล่าอะไรต้องใส่อะไรยังมาสิเดี๋ยวไอ้พวกพังวะเดี๋ยวไม่เลยซีไอ้ซีบอกบาเกซ่าชีโดยังติวเนาะนี่กูเอเปียมลาอูล่ะเปียมลาอูบาผิดเหรอแลบาเพี้ยมาเลยนี่กูอุตส่าห์เตียวด่าแน่ทุบตาไล่ลูกชิจม้ากว่าอุตส่าห์เตียวตัดไล่ดิဟုတ်တယ်ဟုတ်လို့လားရှင်အမဟုတ်ပဲနဲ့ငါတို့လာပြောမလားခါဒီမှာနင်းကိုလောက်ကပြန်ဥစ္စာသိမ်းတဲ့စကားများပြောဥစ္စာသိမ်းကိုဓာတ်နဲ့ထိုးတာငါတို့အလုံးမြင်တယ်နင်းကိုဘလောက်ပြေပြေဥတွေပေါင်တွေကနေလောက်အောင်ဆရာဒီကိစ္စကိုကျွန်တော်ဂျွာလူကြီးတွားပြီးကြောင်းကြအောင်အဲ့ကောင်းလားညီမလေးညီမလေးကိုယ်ကိုယ်ညီမလေးစုပြန်လာလဲဟုတ်လားကိုယ်ဟုတ်တယ်ညီမလေးကိုယ်လူလွတ်တော့ညီမလေးကိုလာကူတွေ့တာဘာဖြစ်ကုန်တာလဲကိုကြီးရဲ့ဥစ္စာတင်ကိုကိုကြီးတက်လိုက်တယ်ဆိုတကယ်ပဲလားရွာလေးကလူကြီးကလည်းကိုကြီးတက်လိုက်တယ်တဲ့ဟောညီမလေးရဲ့ကိုကြီးဥစ္စာတင်မတက်ပါဘူးလုံးဝမတက်ဘူးညီမလေးမတားဘူးဆိုလို့ရှိရင်လည်းရင်းဆိုင်ပြင်းချင်းလိုက်ပေါ့အကိုကြီးရဲ့အခုဆိုရင်လေရွာလေးကလူတွေကသူတမိတေသွားတဲ့ကိစ္စနဲ့ပတ်သက်ပြီးစကားများရင်ကိုကြီးကတက်လိုက်တာလေအဲ့လိုပဲပြောနေကြတာဟာညီမလေးဘာသူပြောတော့မှမယုံနဲ့အမှန်တရားဆိုတာအချိန်တိုင်းဘူးပေါ်တယ်လို့ပေါ်လာမှာပဲအဲ့ဒီအမှန်တရားမပေါ်သေးသေးတော့ကိုကြီးအဖမ်းခံလို့မရအောင်ခဏတော့ရှောင်နေမှရမယ်ညီမလေးရဲ့အဆုံကိုကြီးကဘာမှရှောင်နေရလဲညီမလေးဘယ်သူမှတော့မပြောနိုင်တော့အကိုကြီးတင်းချောင်းကနောက်ကတော်ထဲမှာရှောင်နေတာညီမလေးလည်းရွာထဲမှာစုံလာတရင်ရရင်ကိုကြီးပြောကိုရလေမကြခနဲ့လူလစ်တယ်လို့ညီမလေးလာတွေ့မှာကြားလာ
အဆူကိုကြီးတွားတော့မယ်နော်ဟုတ်ညီမလေးညီမလေးမ30ရပတ်စံကိုရှိသေးရတကယ်လို့မရှိဘူးဆိုရင်ကိုတို့ကြီးကတော့ယူလိုက်အခုကြီးနောက်တော့ပြန်ဆက်မယ်လို့ပြောလိုက်ကြားလားမှန်ပါတယ်ကိုကြီးရညီမလေးမဆူရရှိသေးတယ်ဒီကညီမလေးအဆူကိုကြီးတွားတော့မယ်နော်ရှိသွားညီမလေးတိလို့လာပို့တာခင်ဗျာနောက်နေ့အစားကြီးကိုကြီးဓမင်းလာမပို့နဲ့တော့ဘာဖြစ်လို့လဲကိုကြီးရဲ့ဓမင်းလာပို့ကညီမလေးတော့မပင်မမှာဘူးကိုကြီးတိပါတယ်ညီမလေးအခုလို့လာရွာရဲတရားဟုတ်မင်းအခုကြီးတို့အနေပြီတော့ညီမလေးတို့လည်းတခွက်ရောက်မှဆိုးလို့ပါကိုကြီးရဲ့စိတ်ပူတယ်ညီမလေးတခုဖြစ်သွားတယ်ကိုကြီးရင်ကျိုးအောင်မှာအဲ့လိုလည်းမဟုတ်မဲကိုကြီးတီးစီမှာဒီမောင်မနှစ်ယောက်ပဲရှိတဲ့ဥစ္စာကိုကိုကြီးတခွက်ရောက်နေတဲ့အချိန်မှာညီမလေးကရှောင်ပြီးငယ်တရားပါမယ်စင်ကောင်းကလေးပြောမိတယ်ကိုရရောက်ကြပါလို့ရရင်ကိုအားလုံးခံရတာကိုလို့ဆိုညီမလေးပြန်လာတော့အေးရောင်းနေတဲ့တရီမင်းကြားလာအဲ့ဒီမလေးပြန်နေမလို့ကိုင်ခင်ဗျတစင်ကိုဘာလို့ခုလိုလုပ်လိုက်ရလဲဗျာ။အားဘာလို့လို့မင်းနဲ့မဆိုင်လို့လဲ။ဟေ့။နေစမ်းမ။မင်းနဲ့တစင်နဲ့ဘာဘာဘာလဲ။အဲ့ဒါကျွန်တော်ကိစ္စတွေပါဗျာ။ဒီကိစ္စနဲ့တစင်နဲ့ဘာဆိုင်လို့တစင်ကိုခုလိုလုပ်ရတာလဲ။တပြေချင်းချင်းလေးတော့။ဦးစောရင်တက်တဲ့အမှုကမင်းမင်းကတော့ဖမ်းတယ်။အဲ့သူညီမလေးကိုဖမ်းထားရဆိုတော့မင်းမင်းကဒီကိုစိုက်စိုက်နဲ့နဲ့ရောက်ပူရောက်လာတယ်။အေးမင်းမင်းရောက်လာလို့ရှိရင်ရွာလူကြီးနဲ့တက်ဆိုင်အောင်အကြောင်းကြားလိုက်ငါတို့အတွက်အမှုပြီးသွားပြီအဲဒါမဲ့တခုတော့မင်းငောက်ပူမြတ်သူညမလေးတစင်ကိုငါတို့ဖမ်းထားတယ်ဆိုတော့မင်းမင်းမင်းတိအောင်လုံပေးဖို့ပဲအဲ့ဒါတခုတော့မင်းငောက်ဟုတ်ပါပြီကျုပ်လုပ်ပေးပါအလုံးတော့ကိုမမေကိုမမေကိုမမေဒင်းငါကတော့ခေါ်လိုက်လို့ကျွန်တော်ကိုမမေကိုပြောစရာရှိတယ်ကွာအခုကိုမမေဖြစ်နေတဲ့ပြဿနာတွေအားလုံးဖြေရှင်းပေးခြင်းလို့ကျွန်တော်လိုက်လာဟာမင်းငါပြဿနာကိုဖြေရှင်းမယ်ဟုတ်လားဘယ်လိုဖြေရှင်းမလဲတကယ်တော့ဒီပြဿနာတွေအားလုံးရဲ့အဓိကတရားခံကိုအောင်ကြီးပြကိုအောင်အေးမင်းဟိမောက်တက်လိုက်တယ်ဘာဘာမဆုံးငါလုခဲ့ရတော့ဟိမောက်ကွာအခုကိစ္စကတော့သူ့ကိုမှရှာမရောနဲ့ဘာမှငါတပ်ပြီးပါပြီငါနောက်ပြောထပ်တဖို့တော့ငါဝမ်းမလဲဘူးနော်အေးပါကွာငါဘယ်တော့မှမပြောပါဘူးကွာငါကတိပေးပါတယ်သေးသေးချာချာမှမလိုက်ဘူးဒီစကားပြောခဲ့လို့ရှိဘယ်ပါချောငါတော့လုံးထဲပါမလိုပါနဲ့ကွာငါဘယ်တော့မှမပြောပါဘူးမေမေဦးစောင်းလေးမတက်လိုက်လေဟမ်ငါတက်လာမဟုတ်ဘူးကွာဟေ့ဟေ့မေမေတက်ပါလေမင်းလည်းမတားရှိနေမလားကွာဟေ့ဟေ့ငါကူညီရပါကွာဟေ့မင်းကတော့ဘာမှလည်းမပြောနဲ့အဲ့ဒါတက်စားရရောက်မှရှိဟေ့အဲ့ကောဖားကွာဟေ့ဟေ့ဟေ့မေလေအဲ့ဒီရောကကျွန်တော်လည်းပါတယ်လေအဲ့ဒါကြောင့်မို့ဒီပြဿနာတွေအားလုံးကျွန်တော်သိနေတာအဲ့ဒါ
ဆိုရင်လည်းအဲ့ဒီပြဿနာကိုဆောရတဲ့မင်းကဘာလို့ပြောအဲ့တော့ကျွန်တော်ပြောရင်ကျွန်တော်ကိုအောင်ရတတ်မယ်ဆိုလို့ကျွန်တော်လည်းကြောက်ပြီးမပြောတာပါဗျာကျွန်တော်ရုံမာတယ်ရုံမာတာကိုအတာထားပါကိုမင်းမင်းဟာအခုကိုမင်းမင်းညီမတစင်းကိုဒီကောင်နေရိုက်ပြီးဖမ်းခေါ်သွားပြီဗျာဟာငါညီမကိုဖမ်းခေါ်သွားတယ်ဟုတ်လားဘာလို့ဖမ်းခေါ်တာပြောတတ်ရအောင်တစင်းတို့လက်ထဲမှာရှိနေမယ်ဆိုရင်ကိုမင်းမင်းကတို့စီကိုရောက်လာမှာပဲတဲ့ကိုမင်းမင်းရောက်လာပြီဆိုတာနဲ့ထားတဲ့ရွာလူကြီးနဲ့တက်ဆိုင်ရလက်ထဲကိုအံ့မယ်တဲ့ဗျာဒါငါ့အသေးကောင်းလို့ဖွဲ့တောင်းလာငါ့အသေးဘလောက်ကောင်းလဲဆိုတော့ဒီကောင်တွေသိအောင်ပြရအောင်အဲ့ဒီကောင်တွေနင်းနေငါ့ကိုပြောပါဟုတ်ရွာပြန်စီရမှာThank you.
ตะเซนพยามาบาริสุดองเลยบาสุดองมาเลยฮะงาเอาตะตะลงจูมือซอกๆไปแล้วปัญญาอยู่ตินเลยแต่งาโกยตะตะลงเจ้ามาชันตาไปแล้วงาเอาขึ้นไหนมาสิลูกสุดองน่ะบ่ฮะถ้าเวล่ะฮะโหตะชาสุดองอยู่บาริวะป่ะป่ะบางนี่บางาเอาเวเมเนี่ยเนี่ยบาสุดองงาติดชิดแต่ตะเซนเนี่ย อเมียนซงเล็ดแทบปองตีนหยาบาลูอีลูพยามาซะเนี่ยแหละบายชอบเยอะนี่มันไม่ดีฮ่าชอบเยอะเนี่ยไม่เข้าบ่าวฮะกูสรเองเนี่ยปัญญาดิแลสมมุติสรจินหยาสมมุติเวลูรอดามะแมงลีสรอะคาลิ้นลงก้องๆฮะบ่าวไปกูสวยเล็ดจีเอกูปะกูเย็บไปเปียวได้เย็บป่ะเนาะตะแกตะซิงก็เล็ดแทบชินเลยสรกูอีลูเปียวกูเย็บเล็ดแทบเนี่ยสมมุติตะซิงเล็ดแทบโอเคโอเค ถ้าส่วนใหญ่กูอยากพิจารณาชีวิตของเราสร้างเลยไหมกูชิบายเฮียรีวิวอีดูชิคุกุโดะกุโนะมาโช กระโดดยาวกูดูมาเสียงยาวยาวยาวจงดูยาวที่มีเรื่องมากมายน้องน้องเป็นลูกค้ามาจงดูยาวมาเสียงดูเรื่องสุดดงไปกวนหัวพี่เพื่อนเด็กเพื่อนเราเอชดูยังไงน้องว่าดีมาที่ลูกชิสุรีมีคิมว่าว่ามีอะไรสักคนจุนยาสีเห็น เรื่องนี้ว่ากูพี่อาชีพก็สอบเขาได้กูจะน้องกูอยู่เพื่อเรียนชีวิตเรื่องเล็บปัญญาสูงจะน้องรู้ชีวิตตัวเนี้ยกูเล็บแทบไม่บาดเลยเพื่อจะจารีกูอยากไปรู้ตัวเนี้ยเลยเปล่ากูเลยเงียบจีรักแต่เป็นบ้านวันนี้เราว่าเชิงแดงผู้ปัญญาเลยลุยเลยที่ได้ไม่บาดไปพี่เพื่อเรียนงานเนี้ย กูยังยิ้มมาเลยว่าเชิงแต่ในที่สองปีในนั้นเว้ยกูจีนได้ไปเมนูชิ้นตัวนู้นยังไม่ละเว้ยกูอีสิ่งไม่บ้าง